Along with Minglava, features Yamalare, half only Yama, big quality gong, premier Sasan Hapon Kumushani, so you know, Sony, Atinous cancellation half on Pete, WH-1000XM5 Mesa Biviazi. But my own in it, big quality buying of your miss, so you a don't you tire, material. Bob Barbie design မှာစအသေးစိတ်ဖန်တီးပေးတာဖြစ်တဲ့အတွက်အသုံးပြုသူတွေအတွက်ပရီးမီယံလုပ်ကိုရရှိစေမှာပါဒါအပြင်ရွေးချယ်စရာကာလာတော့ရောင်ရှိပြီးနုညံ့ပြီးတက်တောင့်တက်တာရှိစေမဲ့ဆော့ဖစ်ဖလေတာကိုအသုံးပြုထားတဲ့အတွက်ဒေးလီ၃ဝါရဲ့အခါမှာလဲစိတ်နှောင့်ယှက်မရှိပဲအသုံးပြုနိုင်မှာပဲဖြစ်ပါတယ်နိုင်အသုံးစရာအထိအသုံးပြုနိုင်မဲ့ဘက်ထရီလိုက်ပါဝင်တာကြောင့်တစ်ချင်းတွေရုပ်ရှင်တွေကိုလဲစိတ
tablet, laptop, phone, tablet, asasi device na kugule, the chain emare, vegu menazwa chasan emare, noise cancellation vegule, HD noise cancelling processor go, don't you tavi, her phone yet a passi male, microphone lilonzi tera raja, sunyan than regu lilu shutalu yavare, tabi, integrated processor, tamami bawinaja, poma the chain regu, CD quality, high resolution audio T. မြင့်တင်ပေးတာကြောင့်တစ်ချင်းတွေကိုလည်းစိတ်ကြိုက်စီးမျောခံစားနိုင်ပါတယ်။ကွန်ထရိုးလုပ်တဲ့အပိုင်းမှာလည်းအပ်ကနေတစ်ဆင့်လိုအပ်သလိုထိန်းချုပ်နိုင်ပြီးဟက်ဖုန်းရဲ့ညာဘက်တက်ချ်ကွန်ထရိုးဘောကနေလည်းစမတ်ကြကြထိန်းချုပ်နိုင်ပါသေးတယ်။တည်ယူရတဲ့အခါမှာလည်းလှပတဲ့ဒီဇိုင်းပုံစံနဲ့ကေရီယာကေ့စ်ပါဝင်လာကြောင့်ဟက်ဖုန်းရဲ့ထိကိုင်းမှုကိုလည်းကာကွယ်ပေးကြပါတယ်။ဒ